သတင်းပသက်များလုံးမဲ့မင်္ဂလာပါခင်ဗျာကျွန်တော်တို့ဂျေဆက်သတင်းချန်နယ်မှာဒီကနေ့နောက်ဆုံးရသတင်းများကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်သတင်းတင်ဆက်မှုလေးမစတင်မီကျွန်တော်တို့ရဲ့ channel လေးကို like and subscribe လုပ်ထားဖို့နဲ့သတင်းတင်ဆက်မှုလေးကိုအဆုံးထိကြည့်ရှုနားဆင်ပေးဖို့မေတ္တာရပ်ခံအပ်ပါတယ်ခင်ဗျာအခုတကပထမဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့သတင်းကတော့မရရမှာစစ်တုံးမှန်တရားကျော်ဖမ်းဆီးရမိထားပြီးအလင်းဝင်းလာသူ30ခန့်ရှိတယ်လို့မန္တလေး PDF ပြောဆိုတဲ့သတင်းကိုတင်ဆက်ပေးကြပါတယ်။မန္တလေးတိုင်းမရရမျိုးနယ်စစ်စင်ရေးတွင်စစ်တုံးမှန်တရားကျော်ဖမ်းဆီးရမိထားပြီးတော့အလင်းဝင်းလာသူ30ခန့်ရှိတယ်လို့ပြည်သူ့ကားကွယ်ရေးတပ်မတော်မန္တလေးရဲ့ပြောရေးဆိုခွင့်ရှိသူကိုအော်စမော်ကလူထုຫນွေကိုပြောပါတယ်။မရရမျိုးနယ်နဲ့စင်ကူးမျိုးနယ်တို့မှာရှိတဲ့အကြမ်းဖက်စစ်ကောင်စီလက်အောက်ခံဗျူစော်ဒီဖွဲ့ဝင်များကိုအ мян ဆုံးလက်နက်ချပြီးတော့ပြည်သူ့ရင်ခွင်ကိုခိုးလုံဖို့မန္တလေး PDF ကယမန်နေ့ဇူလိုင်လ5ရက်နေ့မှာတရိပ်ပေးခဲ့ပါတယ်။အဲလိုသတိပေးပြီးတဲ့နောက်မှာပြူစော်ဒီအဖွဲ့ဝင်များလက်နက်ချလင်းဝင်မှုတွေရှိတယ်လို့မန္တလေး PDF ရဲ့ပြောရေးဆိုခွင့်ရှိသူကိုအော်စမွန်ကပြောပါတယ်။စစ်တုံးမှန်တရားကျော်ပါပင်အလင်းဝင်သူ30ဝန်းကျင်ရှိပါတယ်လို့ကိုအော်စမွန်ကပြောပါတယ်။ပြူစော်ဒီများအနေနဲ့ပြည်သူများပေါ်ဂျိုးလုံးနေတဲ့ပြစ်မှုများကိုရပ်တန့်ပြီးပြည်သူရင်ခွင်ပြန်လည်ခိုးလုံရန်အကောင်းဆုံးနဲ့နောက်ဆုံးခွင့်ရဖြစ်ကြောင်းပြည်သူရင်ခွင်ခိုးလုံသူများကိုနှွေထွေးစွာကြိုဆိုသွားမှာဖြစ်ပြီးလူကုန်တိုက်ခါနဲ့အညီရှင်းတန်းနေထိုင်ခွင့်ရမယ်လို့ MDY PDF ကကတိပေးပါတယ်။ပြူစော်ဒီများအနေနဲ့ခိုးလို့တိုက်တွန်းချက်ကိုလက်မခံပဲအကြမ်းဖက်စကောင်းစီနဲ့ဆက်လက်ပူးပေါင်းဆောင်ရွက်နေမယ်ဆိုပါကစကောင်းစီတပ်ဖွဲ့ဝင်များကဲ့သို့တန်းတူတက်မှတ်ကပြက်ပြက်တားတားချိန်မုံသွားမှာဖြစ်တယ်လို့လည်းမန္တလေး PDF ကကတိပေးထားပါတယ်။မန္တလေး PDF ဟာမရရမျိုးနယ်အတွင်းမှာရှိတဲ့စကန်းတာတက်စကန်းအပါဝင်ကြောင်မန်းတက်တက်စကန်စပတ်ကြီးတောင်တက်စကန်ကြောက်ချမ်းတောင်တက်စကန်ငွေပထိုးတက်စကန်ရှင်မတောင်တက်စကန်နကပတ်တက်စကန်နချံကုန်းတက်စကန်ဝင်းတင်ကုန်းတက်စကန်လက်တန်းတောင်တက်စကန်ခြေတော်ရတက်စကန်ကိုရင်လေးတောင်တက်စကန်ကင်းရွာတက်စကန်ဆဲတော်လန်ခွဲမှရှိတဲ့တက်စကန်ရေနသာတိုးကိတ်ရေနသာရက်စကန်နဲ့ပက်လက်အင်တက်စကန်တို့အပါအဝင်ရန်တိုးတက်စကန်စုစုပေါင်း25ခုကိုအပိသက်သိမ့်ပရရှိခဲ့ပြီဖြစ်တယ်လို့ယမနေ့ဇူလိုင်လ6ရက်နေ့မှာထပ်မံထုတ်ပြန်လာခဲ့ပါတယ်တော်ဝိမဲ့လည်းတက်စကန်တချို့ကြံ့အောင်မယ်လို့ကိုအော်စမော့ကပြောပါတယ်အဆိုပါဆက်စင်ရေးများတွင်ရန်သူထံကနေ120မမစိန်ပြောင်းတက်လက်အပါဝင်လက်နက်ခဲရဲအများပြားကိုလည်း MDY PDF ကထပ်မံတင်ဆက်ရမိခဲ့ပါတယ်။အရီလိုမရရမျိုးနယ်တို့မှရှိတဲ့ဆက်စင်ရေးများကိုမန္တလေး PDF နဲ့အတူမရရမျိုးမှန်တပ်ဖွဲ့နဲ့ SSTF တပ်ဖွဲ့တို့ကပူးပေါင်းတိုက်ပွဲဝင်လျက်ရှိနေပါတယ်။လက်ရှိမှာမန္တလေး PDF ဟာမရရမျိုးနယ်တို့မှရှိတဲ့တပ်မတ်ထားတဲ့စည်ရေးပြတ်မှတ်များကိုထိုးစစ်ဆင်တိုက်ခိုက်သိမ်းပိုက်လျက်ရှိပါတယ်။နောက်တစ်ထပ်တင်ဆက်ပေးခြင်းတဲ့တရင်ကတော့ကြောက်တကားမှာစကောင်းစီရဲ့ထောက်ဖို့ရထားတစီလက်နက်ကြီးနဲ့ဖြစ်ခတ်ခံရတဲ့တရင်ကိုတင်ဆက်ပေးကြပါတယ်။ပဲခူးတိုင်းကြောက်တကားမျိုးနဲ့မှာမန္တလေးကနေရန်ကုန်ဘက်ကိုလာတဲ့ရထားတစီကိုကရင်မျိုးသားလုံမြောက်ရေးတပ်မတော် KNL နဲ့ပြည်သူ့ကားကွယ်ရေးတပ်ဖွဲ့ PDF များကလက်နက်ကြီးများနဲ့ဖြစ်ခတ်တိုက်ခိုက်ခဲ့တယ်လို့ PDF တအူးထံကနေသိရပါတယ်။ယမနေ့ဇူလိုင်လ5ရက်နေ့မနက်9:18မိနစ်ခန့်မှာမန္တလေးကနေရန်ကုန်ဘက်ကိုလာတဲ့ရထားတစီကိုပင်စလုံးပူတာနဲ့တထေကုန်းပူတာကြားမှာရှိတဲ့တရားမှတ်148မှာ RPG နဲ့တနက်များကိုအုံပြုတိုက်ခိုက်ခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။အဆိုပါယထာကစကောင်းစီရဲ့ထောက်ပို့ယထာတစည်းဖြစ်ပြီးယထာဘက်မှာထောက်ပို့ပစ္စည်းတွေတင်ဆောင်လာပြီးတော့ပြည်သူများလိုက်ပါစိတ်နှမှုမရှိဘူးလို့အမျိုးသားညညွတ်ရေးအစိုးရအန်ယူဂျီရဲ့ကာကွယ်ဝင်ကြီးဌာနတောင်ပိုင်းတိုင်းစစ်တပ်တာမှန်နစ်စစ်တပ်တာကွယ်ဒုစစ်တပ်တာကွယ်မှုရဲဘော်တင်ဦးကပြောဆိုပါတယ်အရိယထာကစကောင်းစီရဲ့ထောက်ပို့ယထာပါယထာဘက်မှာပြည်သူတွေမပါဘူးစကောင်းစီရဲ့သူတို့ထောက်ပို့ပစ္စည်းတွေပါပါတယ်လို့ရဲဘော်တင်ဦးကဆိုပါတယ်တရင်ပေးကလှမ်းပေးလို့သွားစော်ကြတာအထိကိုက်ပစ္စည်းတော့မတိရသေးဘူးလို့လည်း PDF ရဲဘော်တဦးကပြောပြပါတယ်တိုက်ခိုက်ခံရမှုတွဲမှာယထာရဲ့တတိယတွဲကိုထိမှန်ခဲ့ပေမဲ့လည်းယထာဟာခိတရက်ပြီးတဲ့နောက်ဆက်လက်ထွက်ခွာသွားတာကြောင့်အထိကိုက်ပစ္စည်းများကိုတီမပြုတ်နိုင်သေးဘူးလို့လည်းသိရပါတယ်တချိန်တည်းမှာပဲဘိန်းစလုံးနဲ့တထေကုန်းကြားမှာရှိတဲ့ယထာတန်လန့်အမှတ်146နဲ့146တို့မှာခင်းဆောင်နေတဲ့စကောင်းစီတပ်သားများကိုလည်း KNL PDF များကတနံများနဲ့ဝင်ရောက်ပစ်ခတ်ခဲ့ခြင်းရှိတယ်လို့သိရပါတယ်။အဲ့ဒီဘိန်းစလုံးပူတာနဲ့တထေကုန်းပူတာကြားမှာခရီးတက်တဲ့ယထာများနဲ့ကြောက်တဲ့ယထာများမကြာခဏမိုင်းဆွဲခံရပြီးတော့ယထာလန်းချောမှုများနဲ့ယထာတန်လန့်ပျက်စီးမှုများမကြာခဏဖြစ်ပေါ်လေရှိတယ်လို့သိရပါတယ်။နောက်ထပ်တင်ဆက်ပေးခြင်းတဲ့တွင်ကတော့အန်ယူဂျီ CRPH နဲ့ PDF ကိုဂျမ်းပတ်အဖွဲ့များပြည့်တရုတ်အပဝင်စကောင်းစီရဲ့မိတ်ဆွေနိုင်ငံများကတက်မှတ်ကြညာရေးစကောင်းဆောင်များကဂျိုးပန်းနေတဲ့တရင်ကိုတင်ဆက်ပေးကြပါတယ်။အမျိုးသားညညရေးဆိုရအန်ယူဂျီ CRPH နဲ့ PDF တို့ကိုတရုတ်နိုင်ငံအပဝင်စကောင်းစီရဲ့မိတ်ဆွေနိုင်ငံများကဂျမ်းပတ်အဖွဲ့များပြည့်တက်မှတ်ကြညာရေးတော့အဂျမ်းပတ်စကောင်းစီနဲ့စကောင်းဆောင်များကဂျိုးပန်းနေတယ်လို့နေပြီးတော့စစ်ပတ်သတင်းရင်းမြစ်ကပြောဆိုပါတယ်။2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့မှာနိုင်ငံတော်ရဲ့အာဏာကိုမတရားလုယူပြီးတဲ့နောက်အကြမ်းဖက်စကောင်းစီက NUG အပါအဝင် CRPH နဲ့ PDF တို့ကိုနိုင်ငံတကာချမ်းဖက်အဖွဲ့များဖြင့်တတ်မှတ်ကြေညာနိုင်ရေးတို့ကနိုင်ငံတကာရဲတပ်ဖွဲ့ Interpol မှတဆင့်ဆက်သွယ်ဆောင်ရွက်ခဲ့ကြောင်းတို့ရမှာနိုင်ငံတကာရဲတပ်ဖွဲ့ Interpol ကအကြမ်းဖက်စကောင်းစီရဲ့ဂျိုးပန်းမှုကိုအတိမတ်မပြုခဲ့တာကြောင့် NUG CRPH နဲ့ PDF တို့ကိုချမ်းဖက်အဖွဲ့များဖြင့်တတ်မှတ်ကြေညာနိုင်ရေးဟာအထားမြောက်ချက်မရှိဘဲပြက်ပြဲသွားခဲ့ကြောင်းတို့ရမှာလက်ရှိစကောင်းစီနဲ့ချိတ်ဆက်ဆောင်ရွက်လျက်ရှိတဲ့တရုတ်နိုင်ငံအပါအဝင်မိတ်ဆွေနိုင်ငံများကNUG CRPH နဲ့ PDF တို့ကိုဂျမ်ဖက်အဖွဲ့များဖြင့်ကြီးညာတက်မှတ်ရေးတော့အဂျမ်ဖက်စကောင်းစီကဂျိုးပန်းနေတယ်လို့သိရှိရပါတယ်။
နိုင်ငံကရဲတပွဲအင်တာပိုကနေတဆင့်ဆောင်ရွက်ခဲ့တာကမအောင်မြင်ခဲ့ဘူး။ဒါကြောင့်အခုကနောက်တဆင့်လျှော့ပြီးမိတ်ဆွေနဲ့မိဘနိုင်ငံတွေကနေ UNG CRPH နဲ့ PDF တို့ကိုဂျမ်ပတ်ပွဲတွေဖြစ်တတ်မှတ်ကြီးညာတာမျိုးလုပ်ပေးဖို့ဒီဘက်ကကြိုးပမ်းနေတာမျိုးတွေရှိပါတယ်။မိဘဆိုတာတရုတ်နိုင်ငံနဲ့ရုရှားပါဝင်အခုဆက်ဆံရေးအဆင်ပြေနေတဲ့မိဘနိုင်ငံတွေအားလုံးပါဝင်ပါတယ်လို့နေပြည်တော်စစ်ပတ်သတင်းရင်းမြစ်ကပြောဆိုခဲ့ပါတယ်။ဒါ့အပြင်ဂျမ်ပတ်စစ်ကောင်းဆောင်များရဲ့ညွှန်ကြားချက်နဲ့စစ်ကောင်းစီရဲ့နိုင်ငံခြားရေးဝန်ကြီးဌာနကUNG နဲ့ PDF တို့ရဲ့တပ်ဖြတ်မှုကြောင့်တည်ဆုံးခဲ့ရတဲ့ပြည်သူများစီးရင်နဲ့အကြမ်းဖက်ပေါက်ကွဲတိုက်ခိုက်မှုများလို့ဆိုတဲ့တပတ်သက်ဆွဆွဲထားတဲ့လာဆင်စီးရင်ခန်းစာများကိုလည်းကုလသမဂ္ဂအပါအဝင်နိုင်ငံတကာတန်ရုံများဥရောပသမဂ္ဂအာဆီယံဖွဲ့နဲ့မိတ်ဖက်နိုင်ငံများကိုပေးပို့လျက်ရှိတယ်လို့သိရပါတယ်။ဒီသတင်းနဲ့ပတ်သက်ပြီးပြည်သူများကတော့အာဏာလုထားတဲ့တပုံမှုဘောကြီးကျယ်မာပေးနေတာတောင်ရုရှားနဲ့စီးနာတို့ကတရားဝင်အသိမှတ်မပြုသေးတဲ့ကြားကနေချင်းငုံထွေးဖို့ကြံနေကြပြန်ပြီးအစစ်တော်ရာဒင်းညင်းတိကအီးတပြန်ဒီလောက်ရှင်းနေတာကိုငါတို့ကတော့စကားစကားဂျမ်ပတ်တမဆစ်စစ်ပဲအဂျမ်ပတ်လူယုံမှစစ်မှန်ကိုတည်ကျင်ရင်မြန်မာပြည်သူလူထုကလည်းညာမပါမှန်ကန်တဲ့စစ်တမ်းကောက်ရဲရင်ကောက်ကြည့်ပါဒါပေမဲ့လူပိတာပြီးဝန်ခံရဲတဲ့တတိလေးတော့ရှိဖို့လိုတယ်မာလာဂျမ်ပတ်လူယုံမှဓမြဆဲဥစုကိုတဲစိန်ခေါ်တယ်အရင်နိုင်ငံကအစိုးရတွေကနားရီမျက်စိတွေကမ်းပြီးတော့ဓမင်းမစားတဲ့သူတွေမဟုတ်ဘူးဘသူကဂျမ်ပတ်တဲ့လုပ်တွေလုံးနေတယ်ဆိုတာတကဘာလုံးကသိနေပါလျက်မျက်စိမိတ်ထောက်ခံတဲ့အစိုးရရှိခဲ့ရင်တော့မာလာကန်ဘောဆိုပြီးမှတ်ချက်ပြုထားကြတာပဲဖြစ်ပါတယ်အိုင်းနောက်ဒေါ်လန်စာရေးဆရာတအူးမှာတရုတ်ကြီးကိုယ်တိုင်ကအန်ယူဂျီကိုဒုနိုင်ငံမှာရုံကန်းလှပွင့်ဖို့တရားဝင်ဖိတ်ခေါ်ထားခဲ့တဲ့သတင်းကိုစစ်ရုံးကောင်းစီတိုင်ဝမ်ကမသိရှာတာလားဒီလျက်နဲ့လော်ဘီငပါစောက်ပင်းကောင်းနေလို့စောက်ရိုးခွက်တွေနင်းပြီးလုံးနေကြရရှာတာလားတော့မပြောတတ်ဘူးဒါပြင်ဂျမ်ပတ်စစ်ကောင်းဆောင်တွေရဲ့ညွှန်ကြားချက်နဲ့အထူးကြံစစ်ရုံးကောင်းစီရဲ့နိုင်ငံခြားရေးဝန်ကြီးဌာနကနေအန်ယူဂျီနဲ့ PDF တွေရဲ့တပ်ဖြတ်မှုကြောင့်တည်ဆုံရတဲ့ပြည်သူများစီးရင်နဲ့ဂျမ်ပတ်ပေါက်ွဲတက်ခတ်မှုများဆိုတဲ့တပတ်သက်ဆွဆွဲထားတဲ့လာဆင်စီးရင်ခန်းစာတွေကိုပါကုလသမဂ္ဂနဲ့နိုင်ငံတကာတန်ယုံနေအပါအဝင်အာဆီယံအဖွဲ့နဲ့မဟာမိတ်နိုင်ငံတွေဖြစ်ယူဆထားရှာတဲ့နိုင်ငံခြားရေးဝန်ကြီးဌာနတွေရဲ့အမိုက်ပုံးတွေကိုပေးပို့လျက်ရှိနေတယ်လို့ဆိုပါတယ်။ဟုတ်တယ်လေ။ဟိုကောင်တွေကပေးပို့လာတဲ့စာတွေကိုဖတ်ကြည့်မှတော့မဟုတ်ပဲရောက်လာတာနဲ့အမိုက်ပုံးတွေပဲပြစ်ထည့်လိုက်မှပဲကိုဆိုပြီးပြောဆိုထားတာပဲဖြစ်ပါတယ်။ဆလဘီတမန်တင်ဆက်ပေးခြင်းတဲ့တရင်ကတော့ဆယနာရှင်ကငញ្ញန်းစွာဆန္ဒပြနေကြတဲ့ရန်ကုန်တက္ကသိုလ်ကျောင်းသားများကိုပြစ်တက်ခဲ့တဲ့ဇူလိုင်7ရေးခင်းကိုမမေ့ရေး7762 Don't forget လှူရှာမှုပြုလုပ်တဲ့တရင်ကိုတင်ဆက်ပေးခြင်းပါတယ်အာနာရှင်နေဝင်ဦးဆောင်တဲ့စစ်တကငញ្ញန်းစွာဆန္ဒပြနေကြတဲ့ရန်ကုန်တက္ကသိုလ်ကျောင်းသားများကိုပြစ်တက်ခဲ့တဲ့ဇူလိုင်7ရေးခင်းကိုမမေ့ရေး7762 Don't forget လှူရှာမှုကိုရန်ကုန်မှာပြုလုပ်ခဲ့တယ်လို့သိရပါတယ်1962ခုနှစ်ဇူလိုင်လ9ရက်နေ့မှာငိန်ချာစွာဆန္ဒပြနေတဲ့ចောင်းသားများစွာကိုပြစ်တက်ခဲ့ပြီးတော့တမကားအစားအုံကိုဒိုင်နမိုက်နဲ့ရက်စက်စွာဖျက်ဆီးခဲ့ကြတဲ့အာနာရှင်များရဲ့ရက်စက်မှုနဲ့တမိုင်းတို့ကိုမမေ့ကြရန်တော်ရန်ကုန်မြို့ရဲ့လုံခြုံရေးတင်းကျပ်တဲ့နေရာများမှာ AJA1 ရဲဘော်များကဓာတ်ပုံရိုက်လှုပ်ရှားမှုပြုလုပ်ခဲ့ကြတယ်လို့သိရပါတယ်။ဆန္ဒရှင်တို့ရဲ့စိုးရွားတဲ့ရက်စက်မှုဟာမြန်မာနိုင်ငံမှာနှစ်ပေါင်းများစွာကြာမြင့်နေတာကိုသတိပြုမိရန်လိုအပ်ပြီးတော့ဒီစနစ်စိုးကိုအခွင့်အခါကြုံခဲ့အမေရအမေဖြတ်ရေးတန်းနိုင်တဲ့ဘက်ကအားစိုက်ပါဝင်ပေးချပါရန် AGA1 ရဲဘော်များကတိုက်တွန်းနှိုးဆော်ထားပါတယ်။တစထဲမှာပဲထိုင်းနိုင်ငံဘန်ကောက်မှာရှိတဲ့မြန်မာတန်ယုံရှင်မှလည်း Long Life Student Revolution စာတန်းကိုဘာကာတရဲဘော်များကချိတ်ဆွဲခဲ့ပါတယ်။ထိုင်းနိုင်ငံဘန်ကောက်မှာရှိတဲ့ထိုင်းနိုင်ငံဆိုင်ရာမြန်မာတန်ယုံရှင်မှဇပန်ကျူလိုင်62နှစ်ပြည့်အထိမ်းအမှတ်ဖြစ်တဲ့ Long Life Student Revolution ဘန်နာစာသားများကိုဘာကာတရဲဘော်များကယမနေ့ဇူလိုင်6ရက်နေ့မှာချိတ်ဆွဲခဲ့တယ်လို့သိရပါတယ်။နောက်ထပ်ထပ်တင်ဆက်ပေးခြင်းတဲ့တဲ့ရင်ကတော့78ကျောင်းသားကောင်းဆောင်ကိုချင်မီရဲ့မိခင်မဲဆောက်ဇေယုံမှာကွယ်လွန်ခဲ့တဲ့တဲ့ရင်ကိုတင်ဆက်ပေးကြပါတယ်။အကြမ်းဖက်စစ်ကောင်စီကကြိုးပေးတပ်ဖြတ်ခဲ့တဲ့78ကျောင်းသားကောင်းဆောင်ကိုချင်မီရဲ့မိခင်ဒေါ်မာညွန့်ဟာထိုင်းနိုင်ငံမဲဆောက်မြို့ဇေယုံမှာယမနေ့ဇူလိုင်လ6ရက်နေ့ညနေ6နာရီခွဲဝင်းကျင်းမှာကွယ်လွန်သွားတယ်လို့မိသားစုနဲ့နေဆက်သူတဦးကမဲဆီမားကိုတီးပြုပြောကြပါတယ်။ကိုချင်မီရဲ့မိခင်ဖြစ်သူဟာကိုချင်မီကျိုးပေးတက်ပြတ်ခံခဲ့ရတဲ့နှစ်ပတ်လည်နေ့ကိုမရောက်ခင်19ရက်လိုမှာတည်ဆုံးခဲ့ခြင်းဖြစ်ပါတယ်။2022ခုနှစ်ဇူလိုင်လ23ရက်နေ့မှာဦးချင်မီကျိုးပေးခံရပြီးတဲ့နောက်ဦးချင်မီရဲ့မိခင်ဖြစ်သူဟာစကောင်းစီရဲ့လက်အောက်ခံများကနေရင်ရှေ့မှာလူစုရန်ရှာလာတာကြောင့်ထိုင်းနိုင်ငံသို့ရွှေ့ပြောင်းလာရခြင်းဖြစ်တယ်လို့သိရပါတယ်။ဆက်လက်ပြီးထပ်မံတင်ဆက်ပေးခြင်းတဲ့တဲ့ရင်ကတော့ကျောင်းမဲမိုးကုန်းနဲ့နောင်ချိုမျိုးနယ်တို့မှာတိုက်ပွဲများဆက်လက်ပြင်းထန်နေပြီးစစ်တပ်ကတပ်စခန်းများမကြဆုံးစေရလေကြောင်းနဲ့အပြင်းထန်ခိုးကန့်နေရတဲ့တဲ့ရင်ကိုတင်ဆက်ပေးကြပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းကြောင်မဲမျိုးနယ်အပါအဝင်မုံမိန်မျိုးနယ်နဲ့နောင်ချိုမျိုးနယ်တို့မှာတိုက်ပွဲများဆက်လက်ပြင်းထန်နေပြီးတော့အကြမ်းဖက်စစ်တပ်က၎င်းတို့ရဲ့တပ်စခန်းများမကြဆုံးစေရလေကြောင်းနဲ့အပြင်းထန်ခိုးကန်နေရတယ်လို့တင်းနယ်လေးကပြောဆိုပါတယ်။ယမန်နေ့ဇူလိုင်လ6ရက်နေ့မနက်9နာရီခန့်ကကြောင်မဲမျိုးနယ်မှာတောင်းတက်မတော်တင်းနယ်လေးနဲ့အကြမ်းဖက်စစ်ကောင်းစီတပ်ရဲ့စကားကတဲခမာယ901ခမာယ902တပ်စခန်းကုန်းများမှာတိုက်ပွဲများဖြစ်ပွားခဲ့တယ်လို့သိရပါတယ်။ဒါပြင်မုံမိန်မျိုးနယ်လေကြီးဝ20နီးတဝိုင်းမှာလည်းတောင်တက်မတော်တင်းနယ်လေးနဲ့ဂျမဲစကောင်းစီတက်ရဲ့စကာခါ21နဲ့ခါလိုက်ရ38တို့မှာတိုက်ပွဲများပြင်းထန်စွာဖြစ်ပွားခဲ့ကြောင်းသိရပါတယ်။အလားတူနောင်ချုံမျိုးနယ်မှာရှိတဲ့ဂျမဲစကောင်းစီရဲ့606ဒုံးတက်စခန်းမှာလည်းတောင်တက်မတော်တင်းနယ်လေးနဲ့ဂျမဲစကောင်းစီတက်တို့တိုက်ပွဲများဆက်လက်ဖြစ်ပွားလျက်ရှိတယ်လို့သိရပါတယ်။
နောက်ချုံမျိုးနဲ့မှာတိုက်ပွဲဖြစ်ပွားလျက်ရှိတဲ့ဒုံတက်660စကန်နေတဝိုက်ကိုဂျမက်စကောင်းစီတက်ကဂျက်ဖိုက်တာနဲ့ဆက်ချင်းဝိုင်တွဲနဲ့ဘုံလုံး94ချောင်းတက်ကတ်မှုတွေပြုလုပ်ခဲ့ကြောင်းဒါပြင်လာချုံမျိုးနဲ့အင်နိုင်ဝါနဲ့ဆယ်မိုင်ကုန်းကြားမှာအဂျမက်စကောင်းစီတက်ကဂျက်ဖိုက်တာနဲ့နှစ်ချိန်ပုံကျဲချခဲ့ကြောင်းအလားတူမုံမင်းမျိုးရွှေစားလီစာတင်ချောင်းကိုလည်းအဂျမက်စတက်ကဂျက်ဖိုက်တာနဲ့၄ချောင်းတက်ကတ်မှု၄ချိန်ပြုလုပ်ခဲ့ကြောင်းသိရပါတယ်အရင်နောက်မကြခင်မှာပဲမင်းအောင်လိုက်မိသားစုလိုက်ဂျင်းတွေပြီးတော့မယ်ဆိုတဲ့ကိုဟင်နရီအောင်ရဲ့သုံးသက်ထားမှုကိုတင်ဆက်ပေးကြပါတယ်။ဒီကနေ့ကြားသိရတဲ့သတင်းတွေအားလုံးခြုံငုံပြီးသုံးသက်ရရင်မကြခင်မင်းအောင်လိုက်မိသားစုလိုက်ဂျင်းတွေပြီးရတော့မယ်ဆိုတာတေချာသလောက်ဖြစ်နေပါတယ်။နံပါတ်၁သတင်းကတော့ရာမခတိုင်းစစ်ဌာနချုပ်ဖြစ်တဲ့လာရှိုးလေချင်းနေလုံးဝမကောင်းပါမကြခင်ကြတော့မှာဖြစ်ပါတယ်။ရခိုင်ကချင်နဲ့ချင်းအပါဝင်တနိုင်ငံလုံးမှာမျိုးတွေတစ်မျိုးပြီးတစ်မျိုးဇက်တိုက်ကြနေပါပြီ။မိုးကုတ်မြို့ကြပီးရနဲ့မဝေးတော့တဲ့ပြည်ဝင်လွင့်နဲ့မန္တလေးမြို့ကြီးတွေပါအချင်းနေလုံးဝမကောင်းစက်တိုက်ပြိုကျလာတော့မယ်အခုဆိုတနိုင်ငံလုံးမှာတော်လိုင်းအင်အားစုတွေတင်ပိုက်ထားတဲ့မြို့ကစစုပေါင်း64မြို့တောင်ရှိနေပြီအထက်ပသတင်းတွေကသတင်းဌာနအသီးသီးကဒီကနေ့ဖော်ပြကြတဲ့သတင်းတွေပါနံပါတ်1သတင်းတွေနဲ့ဗိုလ်ကြီးဟောင်းနေမျိုးစင်ကလည်းဒီနေ့တူကြားတိထားရတဲ့အတွင်းသတင်းတွေရောမင်းအောင်လိုက်မကြခင်ပြေးရတော့မယ်ဆိုတဲ့အကြောင်းကိုစည်ရေးသူတည်တီတွေရဲ့သုံးသက်ချက်တွေနဲ့ရှင်းပြီးတော့တင်ထားတယ်နံပါတ်3သတင်းကိုပြောရမယ်ဆိုရင်တော့ဒီသတင်းကိုပို့ပြီးတော့ကြိုက်ပါတယ်အချိန်ကဆေးရနာရှင်ဟောင်းတန်းရွှေရဲ့တမတ်ဖြစ်တဲ့ဗိုလ်မှူးချုပ်ဟောင်းဒေါက်တာနေစိုးမောင်ကဒီကနေ့အရေးပြတဲ့သတင်းတစ်ပုဒ်ကိုတင်လိုက်ပါတယ်။သူတင်ထားတာကနေဝင်းညားကိုကူးပြတ်ပြီးမှရောင်နေသားတဲ့နေတစ်ကိုရောက်တော့မယ်ဆိုတဲ့စာကိုသူ့ရဲ့ Facebook ကနေတင်လိုက်တာဖြစ်ပါတယ်။ဒီတချင်ရဲ့မူရင်းစာသားကရောင်နေသားတဲ့နေတစ်ကိုရောက်မယ်။အခုသူရေးထားတာကရောင်နေသားတဲ့နေတစ်ကိုရောက်တော့မယ်ဆိုပြီးရေးတင်ထားပါတယ်။ဒီစာရဲ့နောက်ွက်မှာဒိဗဲ့များစွာရှိနေမယ်ထင်ပါတယ်။အရီပို့စ်အောက်ကကောမန့်တွေမှာသူကဆက်ရေးပြီး reply ပြန်ထားတာကိုစပတ်ကြည့်လိုက်တဲ့အခါမှာ wait and see တို့စောင့်ကြည့်လိုက်ပါတို့လက်ပတ်ကောင်းစားခြင်းရင်ပလောင်တောင်းတက်နေတို့ဆိုတဲ့စာတွေကိုရေးပြီး reply ပြန်ထားပါတယ်။ဒေါက်တာနေစိုးမောင်ဆိုတာတန်းရွှေရဲ့တမတ်ပါ။လက်ရှိပြည်တွင်းမှာနေနေတာပါ။တာမန်လူတခြားလူတွေထက်ပိုပြီးတော့အတွင်းသတင်းတွေပိုပြီးသိနေတဲ့သူပါ။သူကလက်ရှိအခြေအနေတွေနဲ့ထိပ်ပိုင်းအုပ်စုတွေကြားကပြဿနာတွေအခြေအနေတွေကိုတာမန်လူတွေထက်ပိုပြီးတော့သိနေတဲ့သူတယောက်ဖြစ်ပါတယ်။ဒါကြောင့်ဒီနေ့ကြားသိရသမျှသတင်းတွေအားလုံးကိုခြုံငုံပြီးသုံးသပ်ရမယ်ဆိုရင်မင်းအောင်လိုက်ဟာလုံးဝအချင်းနေမကောင်းတော့ပါမကြခင်မိသားစုလိုက်ဂျင်းတေထွက်ပြေးရတော့မယ်ဆိုတာကြိုပြီးတော့ဟော်ကိန်ထုတ်လိုက်ပါတယ်ပြီးသူတွေအောင်ပွဲခံရမယ့်ရက်မဝေးတော့ပါဆိုပြီးသုံးသပ်ထားတာပဲဖြစ်ပါတယ်ဟုတ်ကဲ့ပါခင်ဗျာအခုလို့ဆုံးတိနားဆင်ခဲ့ကြတဲ့သတင်းပိတ်သက်များကိုကျေးဇူးတို့ပဲတင်ရှိပါတယ်နောက်ထပ်ပြည်ရင်းပြပါသတင်းတော်လိုင်းပတ်တော်သားများရဲ့သတင်းများနဲ့တူပြန်လာခဲ့ပါမယ်အားလုံးပဲကိုစိတ်နှပြရှင်လန်းချမ်းမြေကြပါစေခင်ဗျာ